ဟယ်လိုမင်္ဂလာပါဒီအခုတော်အင်ပြောင်းနေရပါပေါ့နော်အဲ့တော့အင်ပြောင်းတော့ကော်ဖီမက်ရှင်အသက်ဝဲရပါတယ်ဒီတော့ဒီဗီဒီယိုလေးမှာဒီကော်ဖီမက်ရှင်လေးကိုအန်ဘောက်ဆင်းလုပ်ပြီးမှကော်ဖီဖြောတောက်မယ်ပြီးတော့ကော်ဖီချစ်သူတွေအတွက်ကော်ဖီအကြောင်းအရာလေးပြောလိုက်အောင်ပေါ့နော်ဒါဒီ ထားခဲ့ရတယ်ပြီးတော့ပြီးဆိုရင်ကော်ဖီမက်ရှင်မဝယ်လို့ရလဲမရပြန်ဘူးပေါ့နော်တကယ်တော့နိုင်ငံပြောင်းနိုင်ပြောင်းနိုင်ကိုယ့်ရဲ့ကော်ဖီမက်ရှင်ကိုထားခဲ့ရတယ်ပြီးတော့ပြီးဆိုရင်ကော်ဖီမက်ရှင်မဝယ်လို့ရလဲမရပြန်ဘူးပေါ့နော်တကယ်ကိုကော်ဖီနှစ်ခွက်အနည်းဆုံးတောက်တယ်နှစ်ခွက်ကနေသုံးခွက်ပုံမှန်တောက်တဲ့အတွက်ကြောင့်မို့အပြည့်မှာဝယ်တောက်မယ်ဆိုရင်ဈေးအရင်များပါ
ီလာတယ်အဲ့ဒီအထဲမှာမအနီအောင်ပဲရဖြစ်ပါတယ်ဒီကဒီကဒီနားလေးတော့ Yeah, that through your capsule တို့တော့ coffee machine လေးကိုဖွင့်ချင်တယ်ဆိုရင်တော်တော်လေးပါအဲ့တော့ဒီအပေါ်နားလေးက cloud ကိုဒီဘက်ကိုဆွဲလိုက်ပြီးဆိုရင် unlock ပေါ့နော်ပြီးတော့ဆိုဒီနားလေးမှာကိုက capsule ကိုထည့်လိုက်ရုံပဲပေါ့နော်အဲ့ဒီ Nespresso machine ကိုဝယ်ချင်ပါပဲတို့ကဒီ12မျိုးပေါ့နော် coffee 12မျိုးတိတိကိုလက်ဆောင်ပေးထားပါတယ်အဲ့တစ်ခုနဲ့တစ်ခုနဲ့က intensity လည်းမတူတယ်လို့20 coffee amount လည်းမတူပါဘူးပေါ့เนาะတချို့ coffee တွေက230 ml အထိကိုထွက်တယ်တချို့ဟာတွေကြတော့တာ150ထွက်တာရှိရယ်80 ml ထွက်တာရှိတယ်เนาะတစ်ခုနဲ့တစ်ခုမတူပါဘူးပေါ့เนาะ coffee ရဲ့ intensity ဘယ်လောက်ထိခါလဲဆိုတဲ့ဟာကိုလည်းဒီမှာအပေါ်ဆုံးဟာဆိုရင်70ပေါ့เนาะ70ဆိုရင်ဒါဒီဒီအတွက်ကတော့တော်တော်လေးကိုခါပါတယ်ပေါ့เนาะဒီဒီကပုံမှန်အားဖြင့်6ကနေ8ဝင်းကျင်လောက်ကိုတောက်ပါတယ် intensity ကိုပေါ့နော် 6 7 8ပေါ့နော်အကောင်းဆုံးကတော့9.8ဆိုရင်ဒီတော်တော်လေးအဆင်ပြေပါတယ်အော်ဒီအပေါ်မှာသူက9ပါတယ် 4 ဆိုတာလည်းပါတယ် 4 ကကြောင့်ဒီအတွက်အဆင်မပြေဘူးဘာလို့လဲဆိုရင်ဒီဒီက cappuccino တောက်တာများတဲ့အတွက်ကြောင့်မို့နွားနှုတ်ထည့်လိုက်ပြီဆိုရင် coffee အရတာပျောက်သွားတယ်ပေါ့နော်အဲ့တော့အဆင်မပြေပါဘူး okay ဟုတ်ပြီဒီတော့ဒီကို coffee set လေးကိုဒီထဲကိုတက်ပြီးမှ try ကြည့်လိုက်ရအောင်ပေါ့နော်ဘယ်ဟာလေးကို try ရမလဲဆိုရင်တော့ဒီအချိန်ဆုံးတစ်ခုဖြစ်တဲ့ဒီ Costa Rica coffee ပေါ့နော်double espresso ဟာလေးကိုတစ်ချက် try ကြည့်လိုက်ရအောင် intensity က8ပါဒါဒီပုံမှန်တောင်းနေကြ coffee ဖြစ်ပါတယ်ဒီဟာလေးပါcoffee အနားလေးရမွေးနေရပဲ my god တော့ coffee ကြိုက်တဲ့သူတွေဆိုရင်တတိဘလို့ခံစားရမှာလဲဆိုတော့သိပါတယ်ပေါ့နော်အဲဒီနေ့မနေ့ကလေးကနေကို coffee မတောက်တော့သေးအခု lunch time ရောက်နေ so good so good အရင် coffee က smooth ဖြစ်တယ်ပေါ့နော် smooth ဖြစ်တဲ့အတွက်ကြောင့်မို့တော်တော်လေးတောက်လို့ကောင်းတယ်ပေါ့နော်coffee နဲ့ပတ်သက်ပြီးမှဒီအချိုက်ဆုံး coffee လို့ပြောရမယ်ဆိုရင်ဘာလီက coffee ဖြစ်ပါတယ်အဲ့ဒီအကောင်ကနေချီးပါပြီးမှထွက်တဲ့ coffee ပေါ့နော်အဲ့ဒီ coffee ရဲ့အရာတာကိုတော်တော်လေးကြိုက်ပါတယ်ဘာလီတွားတိုင်းလဲအဲ့ဒီ coffee ဝယ်တော့ဖြစ်တယ်ပြီးတော့ပြီဆိုရင် coffee ထုတ်ပေါ့နော်သူတို့ရှိကနေထွက်တဲ့ coffee ပါဝယ်ဖြစ်ပါတယ်တော်တော်လေးကို smooth ဖြစ်တယ်ပေါ့နော်အဓိကဒီ coffee တောက်တယ်ဆိုရင်အဲ့လို smooth ဖြစ်တဲ့ဟာကိုကြိုက်တယ်UK က coffee shop တချို့ကိုတကြီးတစ်ခုတကြီးထားမိတာကသူတို့နွားနှုတ်ဖြော်တဲ့အခါမှာနွားနှုတ်ကိုပူတဲ့အထိ boil ဖြစ်တဲ့အထိပေါ့နော်ဆူတဲ့အထိကိုတဲပါတယ်တဲပြီးသွားပြီဆိုရင် coffee နဲ့ mix လုပ်လိုက်တယ်ပေါ့နော်အဲ့တော့အဲ့လိုမျိုးလုပ်တာကိုတကြီးကလုံးဝမကြိုက်ပါဘူးနွားနှုတ်အပူလွန်သွားပြီဆိုရင် coffee ရဲ့အရသာပျောက်ပါတယ်ညနေပိုင်းတောက်တဲ့ coffee ကိုကြတော့ caffeine မပါတာပုံများတယ်ညကြိုက်ရင်အိပ်မပျော်မှဆိုလိုပါဘူးနော်အဲတကြီးကဆော့ဆော့အိပ်တဲ့အချင်းရှိရဆိုokay ဟုတ်ပြီဒါကတော့ဒီအိမ်ပြောင်းနေတော့ coffee set ဝယ်တဲ့ဟာကို unboxing လုပ်ပြီးမှ coffee တစ်ခွက်ဖြောတောက်လိုက်တဲ့ video လေးဖြစ်ပါတယ်coffee ကြိုက်တဲ့သူတွေရှိရင်ဒီကို recommend ပေးတဲ့ coffee တွေရှိတဲ့ဆိုရင်လည်း recommend ပေးတော့လို့ရပါတယ်ပုံမှန်ဒီ Nespresso line တဲ့ရပါပေါ့နော်ကျေးဇူးများကြီးတင်ပါတယ် see you in the next video this is my favorite coffee from Nespresso oh my god so good